อ่าโอเคจนก้าวซาวนี่เนี่ยย้ายท่าราก็โหวิดีโอก็บ่เนาะ18ก็แล้วတော့ရှိပြီဗျပြီးတော့ဟိုซีดีတွေอ่ะ2တွေย้ายท่าရှိတယ်ဟုတ်นี่ตลอดဖြစ်နေဟာပြတ်မအောင်မရတစ်ချက်မအောင်မရဆိုတစ်ချက်လားတစ်ချက်ตลอดဖြစ်နေပါတယ်သူอ่ะมาပြီးชอบแชร์ပြီးတော့มองว่าမျိုးแท้ไอ้มองโหเพราะงั้นนี่ครับท่านนี่ใส่ได้ก็โหเพราะงั้นนี่สมมุติตาโกย้ายตาတော့ย้ายနေတယ်မထွက်လာရတဲ့အပေါ်မှာကြာတော့လဲဒါကျွန်တော်ဘာမှတော့ပြောလို့တော့မရဘူးဒါပေမဲ့ကိုဘက်ကအကောင်းဆုံးစ조사ပြီးတော့မှပရိသတ်တွေလက်ခံလာအောင်တော့조사နေတာပဲပေါ့အခုကားလေးတွေထွက်လာရင်လဲဒါပရိသတ်တွေတော်တော်များအားပေးလက်ခံလာမှာလို့ယုံကြည်ပါတယ်哦ငါကောင်တော့အသေးနဲ့ရစ်ကိုစိန်တန့်နေပြီပဲကွာအဲ့နီလာကဘာအနေအားကြတော့ကျွန်တော်စာချုပ်ချုပ်တာမျိုးတော့မရှိဘူးသူ့အနေနဲ့တခြားတိုက်ကပေါ့ရိုက်ရှင်လဲဒါရိုက်ခွင့်ရှိရယ်ကိုစက်ကောင်းမယ်ကိုအတွက်နဲ့လဲကိုနဲ့လဲလိုက်ဖက်မယ်ဆိုလို့ရှင်သူတို့ဟိုရိုက်ခွင့်ပေးထားပါတယ်ခင်ဗျဟုတ်စာချုပ်တွေပါရတော့မရှိဘူးစိန်နန်းတော်ရဲ့တာငူမျိုး Happy New Year စင်ရွှယ်နာအထူးစေရောက်ပွဲတော်ကြီးကိုလာမယ့်ဇန်နဝါရီလ4ရက်နေ့မှာ6ရက်နေ့အထိ Icon Shopping Center Promotion Area မှာ9ရက်တန်တိုင်းနိုင်ငံကျော်နုပညာရှင်များစွာဖြင့်စီကားတက်မြိုက်စွာကျင်းပပြုလုပ်သွားမှာပဲဖြစ်ပါတယ် Happy New Year အထူးစေတဲ့နေ့ဖြင့်9ရက်အတွင်းဝယ်ယူသောစိန်နှင်းများကိုအလဲ 0% ဖြင့်ပြုလုပ်ပေးမှာဖြစ်ပြီး Promotion လက်ဆောင်အနေဖြင့်ရွှေကောင်းစီကွင်းရွှေလက်စုရွှေကလင်းနှင့်ငွေသားစုမဲ1500ကျော်ကိုကန်ဆန်းစရာမလိုပဲလက်ဆောင်တန်းပေးသွားမှာပဲဖြစ်ပါတယ်ရှင်စိန်တဲ့နဲ့တောက်ထဲဝယ်သူများကို25ရာခိုင်နှုန်းအထူးလျှော့ဈေးဖြင့်ရချပေးသားမှာဖြစ်ပြီးနှစ်ထပ်ခွဲကစားမဲ့အနေဖြင့်ငွေသား3500ကျပ်စုကြီးကိုလည်းထက်စစ်ကထူးခွေပေးရသားမှာပဲဖြစ်လို့တာဝန်မျိုးစိန်နှန်းတော်ရဲ့ Happy New Year စိတ်ရွှင်တာအထူးစရာပွဲတော်ကြီးကိုလာရောက်ဝယ်ယူအားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်လက်ရှိပိုင်းလှုပ်ရှားလဲဆိုတော့အခုဟိုမန်လေးကကျွန်တော် producer နဲ့ဟို Runway Supermodel Agency ပေါ့နော်သူတို့နဲ့ပေါင်းပြီးတော့မှအဲကျွန်တော်ပွဲတက်လေးတွေလုတ်ဖြစ်တယ်ဒီစိန်ရွှေရတနာဆိုင်တွေနဲ့ပေါ့ဟုတ်ဒီလာမှာဆိုရင်တော့အများကြီးပဲပဲဆိုင်တွေလဲဆိုတော့ပထမဟိုတော်ဝင်ပေါ့နော်တော်ဝင်နှစ်40ပြည်မှာကျွန်တော်ရှိုးပွဲရှောက်ခဲ့တယ်ပြီးတော့ထိတ်တန်းရွှေပြည်ဆိုင်ပွင့်ပွဲရွှေရုံမောပေါ့နော်ရွှေရုံမောမှာကြတော့ကျွန်တော်တို့ဟိုဖဲချိုးဖြတ်ဖွင့်လှစ်ပေးခဲ့တယ်ကျွန်တော်ကိုအလင်းရောင်အာကိုငိမ့်တော်ကိုပညာဖုံပြည့်ရဲ့ကျွန်တော်နေဘလူးရဲ့ပေါ့နော်အဲကျွန်တော်လေးရောက်ဖဲချိုးပြဖွင့်လှစ်ပေးခဲ့တယ်ပြီးတော့လိုင်လီအဲသူတို့လိုင်လီရွှေဆိုင်ပေါ့နော်သူတို့ရဲ့ဈေးရောင်းပွဲတော်မှာတွားရောက်ပြီးတော့မှအဲပါဝင်ကူညီပေးခဲ့တယ်ပြီးတော့ဒီဟိုတလော့ဟိုတနေရာလောက်သွားတဲ့ဟိုဝိတ်စိန်ပေါ့ဝိတ်စိန်65နှစ်ပြည့်မှာကျွန်တော်ရှိုးဝဲလျှောက်ခဲ့ပါတယ်ဟုတ်အာအဲ့လိုမျိုးရှိုးလျှောက်တဲ့မော်ဒယ်လိုင်းဖက်ကိုပြန်ရောက်လာတယ်လို့တော့မဟုတ်ပါတော့ဒါဥမာဟိုမင်းနာမင်းတချို့အဲပေါ်တက်ပေါ့ပေါ်တက်ပြောရမှာပေါ့ဒီအဖန်လည်းဆက်နွယ်နေတာကိုကျွန်တော်ကဟိုအဲ့ကနေလာခဲ့တာဖြစ်တဲ့ချက်ပေါ့ဒါလုံးလို့တော့ရနေတယ်ပေါ့နော်ပြန်သွားတာတော့မဟုတ်ဘူးဒါဒီအမှုပညာတွေလည်းဒီရေတနာဝတ်ပြီးတော့ရှောက်ရတာမျိုးဟာလည်းရှိတာဖြစ်တဲ့အတွက်ကြောင့်ပေါ့ဒါဘယ်လိုပြောမလဲဒါအလုပ်တစ်ခုပဲပေါ့ဒီရေတနာပြပွဲလို့ပြီးရင်ကိုယ်ဒါပွဲတက်လို့ပဲပြောရမှာပေါ့ဟုတ်ဟုတ်ကဲ့နောက်အခုအဲ့လိုမျိုးပေါ့နော်ဒီပွဲတက်လေးတွေအဲကျွန်တော်အဲတော်တော်များများမှာမီဒီယာတွေမှာလည်းကျွန်တော်မြင်လာတဲ့အပေါ်မှာအဲဒီယတနာလောကအဲပိုင်းရှင်တွေပေါ့သူတို့ကလည်းကျွန်တော်တဘောချမှုလေးတွေရှိတယ်ဆိုတော့ဟိုပြန်ခေါ်တာလေးတွေရှိတယ်အဲနောက်ဘယ်လိုပြောမလဲအခုလိုင်လီဆိုလို့ရှိရင်ပထမတစ်ခေါက်ကျွန်တော်သွားတယ်အခုနောက်29ရက်နေ့မှာအဲသူတို့ရဲ့ဒီဂျောညာရိုက်ကူးရေးအတွက်ပြန်ခေါ်ထားတယ်ပေါ့နော်ကျွန်တော်အဲအမန်လေးသွားဖို့ရှိပါတယ်ခင်ဗျနောက်ဟိုနောက်ပိုင်းဘယ်လိုပြောမလဲနောက်လုပ်ငန်းရှင်တွေလည်းအဲခေါ်ဖို့မျှော်လင့်ပါတယ်ခင်ဗျဟုတ်ကျွန်တော်အကောင်းဆုံးစူးစမ်းနေပါတယ်ဟုတ်အော်2024မှာဘာပလန်လေးရှိလဲဆိုတော့အခုကျွန်တော်ဟိုရိုက်ကူးရေးလေးတွေဒီတောင်းညာပွဲတက်လေးတွေနဲ့ဖြတ်တန်းဖို့ရှိရပေါ့နော်အခုဒါဆိုလို့ရှိရင်အဲအကယ်ဒမီဟိုဦးငိမ်းမင်းနဲ့ပေါ့နော်သူတို့ဦးငိမ်းမင်းအဖွဲ့နဲ့သူတို့ဆိုစက်ညိုအပ်ထားတာရှိရဲအဲလေးမပြီးသေးဘူးပေါ့နော်အဲလေးပြီးလို့ရှိရင်ကျွန်တော်ရိုက်ကူးရေးပြန်စားပါမယ်ခင်ဗျာဟုတ်အာဟောပေါ့နီလာကဘာထုတ်လို့ရေးကတင်နေမင်းသားပါခင်ဗျာဟုတ်နီလာကဘာထုတ်လို့ရေးနဲ့ဒါအလုပ်လုပ်ခဲ့တာပေါ့နော်အဲ့နီလာကဘာအနေအားကြတော့ကျွန်တော်စာချုပ်ချုပ်တာမျိုးတော့မရှိဘူးသူ့အနေနဲ့တခြားတိုက်ကပေါ့ရိုက်ရှင်လဲဒါရိုက်ခွင့်ရှိရယ်ကိုစက်ကောင်းမယ်ကိုအတွက်နဲ့လဲကိုနဲ့လဲလိုက်ဖက်မယ်ဆိုလို့ရှင်သူတို့ဟိုရိုက်ခွင့်ပေးထားပါတယ်ခင်ဗျဟုတ်စာချုပ်တွေပါရတော့မရှိဘူးအာဟုတ်ကဲ့ကျွန်တော်ကောင်းဆောင်အနေနဲ့ရိုက်ထားတာကဟိုဗီဒီယိုကားပေါ့နော်18ကားလောက်တော့ရှိပြီဗျပြီးတော့ဟို CD တွေက2တွေရိုက်ထားတာရှိတယ်
ဟုတ်အဲ့ဒီဗီဒီယိုကောင်းဆောင်နေနဲ့ရိုက်တာတော့ကျွန်တော်ဟိုဒါရိုက်တာဆရာစောမျိုးခရီးပုံပြင်ဖြစ်တယ်ပေါ့နော်အဲရိုက်တဲ့မင်းသမီးတွေကကျတော့အများကြီးပဲကျတော့ဟိုအကယ်ဒမီတော်တော်များတော့စုံနေပြီအဲအကယ်ဒမီမိုက်အေမြတ်တူအကယ်ဒမီမဆူပြည့်ဒဇင်အဲအီချော့ပူပြီးတော့နန်းစုယတီဆိုပြီးရင်ယဒနာပူအမနန်းစုဦးမိုက်ပူဂျာဖြူခင်ယူတန်တတင်ရွှေပိုးအိမ်ခေဆက်တွင်ပေါ့နော်အဲပြီးတော့မတင်စာတင်စာမြင့်မို့အဲသူတို့တွေနဲ့တော်တော်များရိုက်ဖြစ်ခဲ့ပါတယ်ဟုတ်အာဟုတ်ဒီဗီဒီယိုကားမှာကျတော့ကျွန်တော်ဆရာဖြစ်တဲ့ဒီဆရာဒါရိုက်တာစောမျိုးခရီးပုံပြင်ပြီးလို့ရှိရင်ဒီစီးတွဲနှစ်တွဲရိုက်ခဲ့တာရှိရယ်အာဆရာဟိန်းစိုးရိုက်တဲ့ပင်လယ်ပြပြမိုးပြပြမှာအထူးဧည့်သည်တယောက်ဆောင်နေနဲ့ပါဝင်ခဲ့တယ်ဒါကတော့ဟိုထွက်ပြီးတော့ပြီပေါ့နော်နောက်တစ်ခုကကျတော့ဒါရိုက်တာအာစဘူထွန်းတက်လွင်သူနဲ့ကကျတော့အံ့ဖွယ်ချစ်ပုံပြင်ဆိုတဲ့အဲဇာတ်ကားလေးရိုက်ထားတယ်ပေါ့နော်မင်းသားနှစ်လက်ပေါ့နော်ကိုနီနော်နဲ့ကျွန်တော်နဲ့ပေါ့နော်အဲကျွန်တော်ကျော့အမနေရကောင်းလေးရတော့အဲပို့ပြီးတော့နည်းနည်းအက်တစ်ဖြစ်တယ်အဲမမင်းသမီးကတော့ဟိုယွန်းယွန်းပေါ့ဒါအဲအမွေချစ်ပုံများမကြခင်မှာထွက်ပြီးတော့ထွက်တော့မယ်လို့လည်းပြောပါတယ်ခင်ဗျာဟုတ်အာအဲ့ဒါကကျတော့လေအဲဒီဗီဒီယိုကားတွေဟိုမရှိတော့တဲ့အချိန်မျိုးမှာပေါ့နော်ကျွန်တော်ပြန်ရိုက်တဲ့ပုံမှာကျတော့အဲကျွန်တော်အနေနဲ့တော့ဘာမှတော့ပြောစရာတော့မရှိဘူးကျွန်တော်ကတော့ရိုက်ဖို့ပဲတည်တယ်ဆိုတော့အဲ producer တို့ director တို့ရဲ့သူတို့ရဲ့စီစဉ်ပေးမှုနဲ့ပေါ့သူတို့ရဲ့ plan နဲ့သွားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကတော့ရိုက်ချင်တာပဲတည်တယ်ကျွန်တော်ရိုက်ရင်ပြောနေတာဟာငါဒီစက်ကရိုက်ရင်ငါဘယ်လိုလေးတွေအဲပြင်ဆင်ပြီးကျွန်တော်ဘယ်လိုစူးစမ်းပြမယ်ဆိုတဲ့ဟာလေးတွေအဲ့လိုမျိုးလေးတွေပဲကျွန်တော်လုပ်ခဲ့တယ်ဟုတ်အာအဲ့လိုမျိုးပေါ့နော်ဒါကိုရိုက်တာတော့ရိုက်နေတယ်မထွက်လာရတဲ့အပေါ်မှာကြတော့လေဒါကျွန်တော်ဘာမှတော့ပြောလို့တော့မရဘူးဒါပေမဲ့ကိုဘက်ကအကောင်းဆုံးစူးစမ်းပြီးတော့မှပရိသတ်တွေလက်ခံလာအောင်တော့စူးစမ်းနေတာပဲပေါ့အခုကားလေးတွေထွက်လာရင်လည်းဒါပရိသတ်တွေဘယ်လိုများအားပေးလက်ခံလာမှာလို့ယုံကြည်ပါတယ်အခုလည်းဟိုလက်ခံလာအောင်လို့စူးစမ်းနေပါတယ်အကောင်းဆုံးဟုတ်ဒါကတော့ဟို producer တို့ရဲ့ကန်နာဖက်ရောက်သွားတာဆိုတဲ့အတွက်ကြောင့်ကျွန်တော်ကဟိုပြောပြလို့တော့မရဘူးပေါ့နော်သူတို့အချိန်တစ်ခုကိုစောင့်နေတာဖြစ်ပါလိမ့်မယ်အနောက်ပိုင်းချပြလာတဲ့နေ့ကျရင်ကျွန်တော်တို့ဟိုစောင့်မျှော်နေပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့အဲကျွန်တော်နဲ့မိတ်ဆွေတငယ်ချင်းတွေဖြစ်တယ်အဲလူတွေကကြောက်ကျွန်တော်ဘာတွေလှုပ်ရှားနေတယ်ကျွန်တော်ဘယ်နေရာရောက်နေတယ်ဆိုတာတော့ဒါတည်ပြီးသားပေါ့နော်အခုမတည်တည်တဲ့ပရိသတ်တွေအစ်တွေကိုပြောချင်တာအာအပေးပါလို့ပြောချင်ပါတယ်ကျွန်တော်လည်းအကောင်းဆုံးစူးစမ်းနေပါတယ်ပရိသတ်လက်ခံလာအောင်လို့ကျွန်တော်အကောင်းဆုံးစူးစမ်းပြီးချပြတော့ပါမယ်လို့ပြောချင်ပါတယ်ခင်ဗျာ